အလုံးမဲမင်္ဂလာပါဖူတူဆူဗီလော်လီယာနေပြီးတော့ပြန်လဲကျေဇူးလိုက်ပါတယ်ဒီနေ့တော့ဇူကအိမ်မှာအမဲသားလေးနှက်စားဖြစ်တယ်ပေါ့နော်အမဲသားကိုဇူကအရှိုးနှက်လေးနှက်စားဖြစ်ပါတယ်ရှင်ဆိုတော့ဇူဘလိုနှက်လဲကြည့်လိုက်ရအောင်နော်အရင်ဦးဆုံးသူတို့စားလေးထည့်မယ်ပေါ့နော်ပြီးရင်တော့ရှုံမုံလေးနည်းနည်းလေးထည့်အောင်မယ်ပြီးရင်ဆက်နွှဲလေးထည့်မယ်ဒါလေးကိုအရင်ဦးဆုံးအရသာလေးစိတ်ဝင်သွားအောင်လက်ကလေးနဲ့သူတို့တမမြတ်တာသွားအောင်နည်းလိုက်မယ်ပေါ့နော်ပြီးရင်တော့ဂျင်းကျက်သွင်ပြူထောင်ထားတဲ့ဟာလေးထည့်မယ်ပြီးရင်ဒါကရဝေးအခောက်လေးပေါ့နော်ပြီးတော့သူကအနှစ်များများလိုချင်တာဖြစ်တဲ့အတွက်ကျက်သွင်လေးလေးများများထည့်လိုက်ပါမယ်အချိုကျက်လေးချက်မှဖြစ်တဲ့အတွက်ခန်းကျင်သေးလေးမထည့်တော့ဘူးပေါ့နော်ပြီးရင်တော့ဇူတို့စီလေးကိုလည်းများလေးထည့်လိုက်ပါမယ်စီများမှမဲသားနှက်ကနူးဤပြီးတော့လေးစားလို့ကောင်းတာဆိုလေပြီးမှစီများရင်စီကိုဖယ်ထုတ်လိုက်လည်းရပါတယ်လို့စီများလေးနဲ့နှက်ရင်တော့ပိုကောင်းပါတယ်ဒါလေးကိုဇူတို့လက်ကလေးနဲ့နည်းပြီးတော့ဇူဒီအယောင်တင်လေးထည့်ဖို့မိသွားလို့ပေါ့နော်အယောင်တင်လေးလည်းဇူနည်းနည်းလေးထည့်ပြီးတော့ဒီလေးကိုဇူတို့မျက်တာသွားအောင်လက်ကလေးနဲ့နည်းလိုက်မယ်ပေါ့နော်နည်းပြီးပြီဆိုရင်တော့ဇူတို့ပေါင်းမဲ့အိုးပေါ့နော်ဒါရှူရှူပေါင်းအိုးလို့ဇူတို့ကတော့အလွယ်ခေါ်တာပေါ့နော်ဒါရှာကိုကပါသူကတော့အသားတွေဆိုလို့ရှိရင်အရန်ဟိုလွတ်လင်းမြမြလွယ်လွယ်ကူကူနဲ့ပေါ့နော်နူးဤလွယ်တယ်ပေါ့နော်ဒါကြောင့်မို့သူကအမဲသားဆိုရင်ဒီလိုအိုးလေးနဲ့သူပေါင်းပါတယ်လို့အဲ့တော့ဒီဟာလေးနဲ့သူပေါင်းလိုက်မယ်ပေါ့နော်ရေလေးကိုလိုချင်တဲ့လောက်နဲ့နည်းလေးထည့်ပြီးတော့လေစက်9မိနစ်လောက်ဒီ pressure cooker လေးနဲ့ဇူပေါင်းပြီးတော့ပေါ့နော်ဒီလိုမျိုးလေးရပါတယ်လို့လုံးဝအမဲသားကလေးနူးဤပြီးတော့စားလို့အရန်အောင်ကောင်းပါတယ်လို့ကဲအခုဆိုရင်ဇူစပြီးတော့စားဖို့ပြင်လိုက်ပြီပေါ့နော်ဒါကတော့အမဲသားနဲ့လေးယုံမရီတီလေးလဲကြော်ထားတယ်ပြီးတော့ချမောင်မန့်ရဲ့ရောင်ရင်းလေးလဲချက်ထားတယ်ပြီးရင်ဒါငယုတ်ဒီအစီထောင်းလေးပေါ့နော်ဒီဟာလေးရင်းနဲ့ဇူစားမှာပါဆူစားပြီးတော့စားပါတော့မယ်ရှင်။ဒါလေးအရှင်ကြီးဟင်းလေး။ကိုရှက်ထားတဲ့မေသားဟင်းလေး။စားလိုက်။အနည်းကလေးနဲ့။မွေးနေရတယ်သူကအချိုချက်လေးချက်ထားတာဆိုတော့ဒီ။ဒါငါတို့ဒီအစီတောင်းလေး။မီးရပြတ်တော့မှာမြန်မြန်စားရမှာစားကြပါအောင်ရှင့်ဥစားပြီးတော့စားပါတော့မယ်နော်ရှင့်လေသူကအမဲသားလေးကိုအချိုချက်ရှက်လာဒီနေ့ကဗီဒီယိုရိုက်လို့ရပါတော့ဇူးညမလေးရောက်နေတာဆိုတော့မြန်မြန်ချက်ပြီးမြန်မြန်စားရတာမီးရပြတ်တော့မှာအော်နူးအင်းရရှေ့ပဲစပင်းအားစုကောင်းချော်ထားလို့နော
လာလို့တော်တော်လေးကိုကောင်းတယ်ဘိုက်စားနေလို့လာမသိဘူးเออยอมนี่ดิยิงอยู่ดิอ่ะตัวอยู่อ่ะยังสะจะมาละအဲ့လိုရန်ကောင်းတယ်ဆိုဆက်လို့လည်းရန်ကောင်းတယ်ဆက်လို့လည်းပြီးပြီထမင်းရတော့မဝသေးဘူးဒါပေမဲ့တော်ပါပြီရန်ဆက်လို့ရှင်ဒီကအများကြီးဝပါမှာဆိုလို့ဆိုဇူဗီဒီယိုလေးကိုဆက်အောင်ကြည့်ပြီးလို့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာဇူတို့ပြန်တွေ့ကြမယ်เนาะအားလုံးပဲတတ်တာ